Blackpink ကိုကော်ပီကူထားတယ်လို့ဆွဆဲခံနေရတဲ့ Baby Monster အဖွဲ့ K-pop ရဲ့ကနဝင်ဖွဲ့တစ်ခုဖြစ်တဲ့ Blackpink ဟာတောင်ကိုရီးယားရဲ့နာမည်ကြီးဖျော်ဖြေကုမ္ပဏီဖြစ်တဲ့ YG ကနေပြီးငွေထုတ်ထားတဲ့အဖွဲ့ဖြစ်ပါတယ်။ Hip-hop မှာနာမည်ကြီးတဲ့ YG ကုမ္ပဏီဟာ Blackpink အဖွဲ့မတိုင်ခင်ကလည်းနာမည်ကြီးအဖွဲ့တစ်ခုဖြစ်တဲ့2NE1ကိုငွေထုတ်ခဲ့ပါသေးတယ်။YG ဟာ K-pop လောကမှာ Hip-hop အငွေသက်ရှိဆုံးနဲ့စစ်မှန်တဲ့ Hip-hop အနုပညာရှင်တွေအများကြီးကိုငွေထုတ်ခဲ့တဲ့ကုမ္ပဏီပါ YG ရဲ့မိန်ကလေးဖွဲ့တွေဟာခေတ္တမိန်ကလေး idol ဖွဲ့လိုမျိုးမိန်ကလေးဆန်ပြီးယောက်ျားလေးတွေအကြိုက်ပုံစံဖြစ်တဲ့ပုံစံကိုမလုပ်ဘဲနဲ့ကိုပိုင် hip hop style နဲ့တမှုထူးခြားတဲ့အဖွဲ့တွေကိုမွေးထုတ်ခဲ့သူပါ Blackpink အဖွဲ့ပွဲဥထွက်စာတုံးကလည်းလူတွေဟာအဖွဲ့ကို 2NE1 ရဲ့ copy အဖွဲ့ဖြစ်သတ်မှတ်ပြီးအများကြီးဝေဖန်ခဲ့ကြပါတယ် 2NE1 နဲ့ဆင်တူတဲ့ guitar style တွေဝန်ဆောင်စီရင်မှုတွေကြောင့် Blackpink အဖွဲ့ဟာ 2NE1 copy version ဆိုပြီးအကြီးအကျယ်ဝေဖန်ခံခဲ့ရပေမယ့်နောက်ပိုင်းမှာတော့ K-pop ရဲ့အောင်မြင်ဆုံးမိန်ကလေးဖွဲ့ဖြစ်ရည်တည်နိုင်ခဲ့ပါတယ်မကြသေးခင်ကပဲ Blackpink အဖွဲ့ကိုပွဲဥထွက်စေပြီး6နှစ်အကြာမှာ YG ရဲ့နောက်ထပ်မိန်ကလေး idol အဖွဲ့တစ်ခုကိုပွဲဥထွက်စေခဲ့ပါတယ် Baby Monster လို့ခေါ်တဲ့ဒီအဖွဲ့ဟာပွဲဥမထွက်ခင် Last Evolution ဆိုတဲ့ပြိုင်ပွဲ show ကိုရှင်ပြိုင်ခဲ့ရပါသေးတယ်ပြိုင်ပွဲဝင်9ယောက်ရှင်ပြိုင်ခဲ့ရပြီးတော့နောက်ဆုံးမှာ9ယောက်လုံးပွဲဥထွက်ခွင့်ရရှိခဲ့ပါတယ်။ဒါပေမဲ့ပွဲဥထွက် album အတွက်ပြင်ဆင်နေရင်းနဲ့ပဲ2023 November မှာတော့ Better App ဆိုတဲ့ကောင်းစီတခြင်းနဲ့ပွဲဥထွက်လာခဲ့ပါတယ်။ဒီပွဲဥထွက်မှာပြိုင်ပွဲရဲ့လူချိုက်အများဆုံးအဖွဲ့ဖြစ်တဲ့အယွန်းကတော့ကျမ်းမာရေးကြောင့်မပါဝင်နိုင်ခဲ့ပါဘူး။အယွန်းအပါဝင်လာခြင်းကလေ Baby Monster အဖွဲ့အတွက်နင်နာမှုအများကြီးဖြစ်စေခဲ့ပေမယ့် Better App ကတော့နိုင်ငံတကာ K-pop ပရိသတ်တွေကြားမှာတုံ့ပြန်ချက်ကောင်းတွေအများကြီးရရှိခဲ့ပါတယ်။ Senior အဖွဲ့တွေဖြစ်တဲ့ 2NE1 နဲ့ Blackpink တို့လိုပဲ Gay Crash ဆန်ဆန် Hip Hop Guitar နဲ့ Live ဖတ်တဲ့ Baby Monster တို့ဟာပွဲဥထက်မှာတင်မဲ့အသိမဲ့ပြူရာတွေခံခဲ့ရပါတယ်။တခြားတဲ့ Album အတွက် Promotion အနေနဲ့ဘာမှမလုပ်ခဲ့ပေမယ့်အခြားပွဲဥထွက်အဖွဲ့တွေထက်တာလွန်တဲ့စံချိန်တွေမှတ်တမ်းတွေကိုပိုင်ဆိုင်ခဲ့ရပါတယ်။ဒါပေမဲ့သူတို့ဟာချီးကျူးမှုကိုပဲလက်ခံရတာမဟုတ်ဘဲဝေဖန်မှုတွေကိုလည်းပြင်းပြင်းထန်ထန်ဝေဖန်ခံခဲ့ရပါတယ်။အထူးသဖြင့် senior အဖွဲ့ဖြစ်တဲ့ Blackpink နဲ့နိုင်ရှင်ပြီးတော့သူတို့ကို Blackpink ရဲ့နောက် version ဆိုပြီးဝေဖန်ခဲ့ကြတာပါ။ဒါ့အပြင် YG ကိုလည်းတူညီတဲ့ guitar style ဝတ်စားစီရင်မှုတွေအတွက်ဒီလောက်ပဲလုံနိုင်တာလားဆိုပြီးဝေဖန်ခဲ့ကြပါတယ်။ဒါပေမဲ့ Baby Monster ကတော့ဒီလိုဝေဖန်ချက်တွေကိုကြည့်မဆိုင်ပဲနောက်ထပ် album အသင်းနဲ့ထပ်ပြီးပွဲဥထွက်ခဲ့ပါတယ်။ဒီပွဲဥထွက်မှာတော့အဖွဲ့ဝင်900လုံးပါဝင်လာတာကြောင့်ပရိသတ်တွေဟာအများကြီးမျှော်လင့်နေကြပါတယ်။နောက်ဆုံးမှာတော့ Baby Monster အဖွဲ့ဟာ She's ဆိုတဲ့ album အသင်းနဲ့သူတို့ရဲ့တကယ်ပွဲဥထွက်ကိုစတင်ခဲ့ပါတယ်။ဒီတစ်ခါမှာတော့အဖွဲ့ဟာ promotion အနေနဲ့ရာသီဆုံး show တွေကိုသွားတာ၊ guitar show တွေမှာဖျော်ဖြေတာတွေလုပ်ခဲ့ပါတယ်။Blackpink ရဲ့ junior အဖွဲ့ဆိုပြီးမျောလင့်ချက်ကြီးရဲ့ပရိသတ်တွေအတွက်လည်းတာလွန်နဲ့ဆန်ဆောင်ရည်တွေကိုပြသပေးခဲ့ပါတယ်။ Vocal, Rap, Dance စတဲ့အပိုင်းတွေမှာတခုမှတော့ချို့ရင်းသွားတာမရှိတဲ့သူတို့ဟာသွားတဲ့ guitar show တိုင်းမှာချီးကျူးမှုတွေခံခဲ့ရပြီးတော့ YG အနေနဲ့ကိုအလေးထားနေစေဖြစ်တဲ့ company တခုဆိုတာကိုသက်သေပြနေခဲ့ပါတယ်။ဒါပေမဲ့ YG ရဲ့ Hip Hop style နဲ့Gay Crash ပုံစံတို့ကြောင့် Baby Monster တို့ဟာ Blackpink ရဲ့ copy အဖွဲ့ဖြစ်ဝေဖန်ခံရစေပဲဖြစ်ပါတယ်။အဖွဲ့ဝင်တယောက်ဖြစ်တဲ့အယွန်းဟာသူ့ရဲ့ Christmas နဲ့အသွင်ပြင်တွေကြောင့်ဒုတိယကျင်းနီးဆိုပြီးပရိသတ်တွေသတ်မှတ်ထားကြတာပါ။အဖွဲ့တဲကထိုင်းလူမျိုးတွေဖြစ်ကြတယ်။ Farita နဲ့ Chiquita တို့ဟာလည်း Lisa နဲ့ Adolescent တွေ style တွေရှိပြီးတော့ Lisa လိုမျိုးအောင်မြင်တဲ့လူတွေဖြစ်လာနိုင်တယ်ဆိုပြီးထင်ကြေးပေးခံထားရပါတယ်။အမှန်တော့ Baby Monster အဖွဲ့ဝင်တွေပြိုင်ပွဲမှာပါဝင်နေကြတဲ့ကဂျင်းနီနဲ့လီဆာဟာဆီယာရီဖြစ်နေလာပြီးအကြံဉာဏ်ပေးတာတင်မီရာမျိုးလုပ်ခဲ့ကြပါတယ်။အမှန်တော့ Baby Monster အဖွဲ့ဟာ performance အပိုင်းတွေမှာစင်တူရီယာတွေရှိနိုင်နေဆိုပေမဲ့သူတို့ရဲ့တခြင်းနဲ့အကောင်ပိုင်းဆိုင်ရာတွေကတော့တိချဖြစ်ပါတယ်။ YG Company ပုံစံအတိုင်း Hip Hop ဆန်ပြီးတော့နူးညံ့တဲ့ပုံရိပ်မဟုတ်တဲ့မိန်းကလေးအဖွဲ့ပုံစံဟာစင်တူရာကြောင့်လည်းအခုလိုမျိုးဝေဖန်မှုတွေအများကြီးခံနေရတာပါ။ဒါပေမဲ့ Baby Monster ဟာ Blackpink နဲ့ဆိုင်ရင်ပိုင်မှာပိုပြီးအလားလာရှိတယ်ဆိုပြီးဝေဖန်ရေးသမားတွေကဖော်ပြထားကြပါတယ်။အဓိကအဆိုသမားတွေဖြစ်တဲ့အယွန်းတို့ရဲ့အဆိုရည်ချင်းတွေဟာအတော်လေးတွေ့ရခဲ့တဲ့အရည်ချင်းတွေဖြစ်ပြီးတော့နောက်ထပ်ပိုပြီးလေ့ကျင့်ရင်အမှန်ကန်ကောင်းမွန်လာနိုင်တယ်လို့သတ်မှတ်ထားကြပါတယ်။ပြိုင်ပွဲတွင်မှာအယွန်းဆိုခဲ့တဲ့ Dangerously Cover ကနေတဆင် Baby Monster ကိုတီးသွားတဲ့မူရင်းအဆိုရှင် Kali Patch ကတော့မှအဖွဲ့ကိုသဘောကျတာကြောင့်
The tin to boot less on BK body day. Top yen a mate, puppy magazine repeat it. Full bees name. Bibo do lumio, niarigama, baby must out pego now tet. And now nine and we go to Paula make a pep it. The map pop yaki tara babes a body. Baby must down in a kuma boy uta galabe she did it. So we may pray that kaimaya she need be all la la gone a pep the da down. And I get my senior pit it. Black me lumio, omni lam last ragura, seppy sounds yama babes a body.